السلام عليكم ورحمة الله وبركاته، نحمده ونصلي ونسلم على رسوله الكريم، أما بعد، تنغنا أما سين شيئاً نغاقو بيبو نباري دي بايما ميسوري تيو بي تيو واسب كاني ترو يأكا خيري گو تين بياري دواري لو كايني ميسوري تيو تو بيگا جمعي چوتيني ري ကားတွေကိုအတိုးနဲ့ဝင်မိထားတယ်။အဲ့ဒီပေါ်မှာအတိုးတွေရတယ်တနည်းတစ်ခြားတက်နေတယ်။ဒီကားတွေကိုရောင်းပြီးတော့အကျွေးပတ်စံတွေကိုစရမှာဖြစ်တယ်။ဝယ်သူလာတယ်သို့တော့ကားတွေကမကြိုက်ဘူးမရောင်းရဘူးဖြစ်နေတယ်။ဒေါ်အားလုံးခိုင်းနေ။အဲ့ဒီတိုင်းမဲ့အိမ်တော်ကြီးတွေအဆင်မပြေလို့ဒေါ်အားတွေလုံးခိုင်းနေ။အချို့ကလည်းကျန်းမာရေးအချို့ကလည်းအိမ်တော်ကြီးအချို့ကလည်းစီးပွားရေးအဲ့ဒါတို့အတိအသင့်ဒေါ်အားတွေလုံးခိုင်းကြကုရ်အန်ကျမ်းတော်များဆူရာအန်အာမ်ရဲ့အာယတ်နံပါတ်45ဖာကုတ်တွေအဒါဘီရုလ်ကောမီလ်လဇီနဇလမူဝလ်ဟမ်ဒူလီလာဟီရဘ်ဘီလ်အာလမီအဲ့ဒီအာယတ်ကိုဖတ်တဲ့လေထထဒီအာယတ်ကိုဖတ်ခြင်းအဖြစ်အများကြီးအခက်ခဲတွေပြည်လည်သွားတာကိုတွေ့ရအများကြီးအခက်ခဲတွေကိုအလ္လာဟ်ဟာပြည်လည်အောင်လုပ်ပေးတော်မူလိမ့်ဆူရာအန်အာမ်အာယတ်နံပါတ်45ဖာကူတွေအဒါဘီရုလ်ကောမီလ်လဇီနဇလမူဝလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမီနအဲ့ဒီအာယတ်ကိုထိုင်ရင်ထိုင်ရင်တွားရင်လာရင်နဲ့ဖတ်အိမ်မှာမိသားစုတွေအချင်းချင်းကြံနေဖြစ်ကြတဲ့တယောက်ကဒီအာယတ်ကိုဖတ်တဲ့တိုးတိုးတသိနဲ့ဒီအာယတ်ကိုဖတ်ပြီးတော့အလ္လာဟ်ဘက်ကိုအာယုံပြုတဲ့မိသားစုပြန်လည်စုစည်းမှုရသွားတယ်ပြန်လည်ချစ်ခင်မှုရသွားတယ်အိမ်မှာအကိုတွေမလိမ္မာဘူးအမတွေညီမတွေအပေါ်မှာအနိုင်ကျင့်နေအမတွေညီမတွေဒီအာယတ်ကိုဖတ်တဲ့အကိုတွေရဲ့နှလုံးသားကိုအလ္လာဟ်ပြောင်းပေးလိုက်တဲ့ဆိုးတဲ့မလိမ္မာဘူးစကားနာမထောင်မှုဒီအာယတ်ကိုဖတ်တဲ့အပေါ်မှာအလ္လာဟ်သူတို့ရဲ့နှလုံးသားတွေကိုလှည့်ပေးလိုက်တဲ့လိမ္မာအောင်အလ္လာဟ်လုပ်ပေးလိုက်တဲ့အဲ့ဒါတော့အများကြီးဒီအာယတ်တော်နဲ့ပတ်သက်ပြီးအထုံးမြတ်တဲ့အချိုးကျသူတွေလာရှိတာအဲ့ဒီတော့တင်ကားသာနားထောင်နေတဲ့သူတွေကိုဒီနေ့ဒီအာယတ်ကိုသင်ပြရခြင်းဖြစ်တဲ့ဖတ်တဲ့အလေးထားကိုထားဘာကိစ္စပဲပေါ့ပေါ့ဘာအခက်ခဲပဲပေါ့ပေါ့ဒီအာယတ်ကိုဖတ်အလ္လာဟ်ဒီမှာအာယုံပြုစိတ်ထဲကနေဒုအာလုံးဖကူတွေအာဒါဘီရုလ်ကောမီလ်လဇီနဇလမူဝလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမီနဒီအာယတ်ရဲ့ဘာရကတ်နဲ့အလ္လာဟ်အခက်ခဲတွေကိုလွယ်ကူအောင်လုပ်ပေးမှာဖြစ်တဲ့ဒီနေ့ကျွန်တော်ရဲ့ငယ်တငယ်ချင်းမိတ်ဆွေရန်ကုန်မြို့ဆူရတီပလီရဲ့အီမမ်ဒါရုလုံချောင်းရဲ့ဟာဒီစ်အတန်းပြဆရာမူဖတီဘမ်ဆာသူရဲ့ဖခင်အသက်85နှစ်အရွယ်ဟာဂျီအစ္စရာဟင်ဘမ်ဆာအလ္လာဟ်မိခန်နော်ရ်အဲ့ဒီတော့ကြောင့်မို့တင်ကားသာနားထောင်နေတဲ့မိတ်ဆွေတွေဟာဂျီဆပ်ကြီးရဲ့မဂ်ဖရတ်အတွက်ဒုအာလုပ်ပေးဖို့အစ္စလာမ်ဆိုအပ်ပို့ပေးဖို့အနေဆုံးတယောက်ကိုဆူရာကုလ်ဝလာဟ်အဟတုံညဖပီအီဆာလီဆဝပိုဘီဘူတဲ့တောင်းဆိုပါတယ်မေတ္တာရက်ခံပါတဲ့မုဖတီဘမ်ဆာဘာကျွန်တော်ရဲ့ငယ်တငယ်ချင်းဖြစ်တဲ့ငငယ်တဲ့ကနေစာဖတ်တဲ့အရွယ်တဲ့ကနေအတူတူကြီးလာကြတယ်အတူတူတွားကြလာကြစားကြတောက်ကြအိန္ဒိယမှာလည်းမဇိုင်လုံကျောင်းမှာတောက်တာဖတ်တဲ့အချိန်အတူတူဒရာနဲ့ဒေါရာတူတူဖခဲ့ကြတဲ့တော်တော်ပဲချစ်ကြခင်ကြတဲ့ငယ်တငယ်ချင်းတွေဖြစ်တဲ့အဲ့ဒီတွေဆရာကြီးရဲ့ဖခင်တွေအားလုံးမခွရတဲ့ဒူအာလုပ်ပေးဖို့တွေမေတ္တာရက်ခံပါတယ်ဒီနေ့ကျွန်တော်ဆူရာကုလ်ဝလာအကောင့်နေရာနဲ့ဒရုတ်တထောင်ဖတ်ထားတဲ့အဲ့ဒါကိုလည်းဆရာကြီးရဲ့ဖခင်တွေဣစာလီဆွာပို့လိုက်ပါတယ်တင်ကားသာနားထောင်နေတဲ့သူတွေလည်းဣစာလီဆွာပို့ပေးဖို့တွေအလ္လာဟ်မဂ်ဖရတ်ချီးမွမ်းမှုအတွက်လူသားဖြစ်တဲ့အလျောက်အမိအမတွေကိုအလ္လာဟ်ခွင့်လွှတ်တော်မူပြီးမဂ်ဖရတ်ကိုချီးမွမ်းမှုအတွက်အဂျန္နတ်မှာမြင်ပါတဲ့အစဉ်တန်းကိုအလ္လာဟ်ချီးမွမ်းမှုအတွက်ဒုအာလုပ်ပေးစေတော်မူပါဒုအာလုပ်ပေးစေလိုပါတဲ့ဝါအာခီရူဒါအဝါနာအန်အလ်ဟမ်ဒူလလာဟီရဘ်ဘီလ်အာလမီနဝဆလာမ်အလိုင်ကွမ်ဝရဟမတူလလာဟီဝဘရကာတူ